ပုံနေကိုလိလူရှိဖို့ရန်အတွက်တချို့ကနေပြီးတော့မှသုံးပြထားတဲ့နောက်ထပ်ကြမိုက်တစ်ပိုက်ကယောမခင်ဆက်လေးအငငါ၆ပဲဖြစ်ပါတယ်။နေရတရေထက်တရေသာရွေမြတ်သည်ဟုလူအချို့ထင်တတ်၏။လူအချို့မထင်။လူတိုင်းမိမိစိတ်သဘောကြားပါစေ။နေရကိုစောင့်တော်သူသည်သခင်ဖျားကိုထောင်၍စောင့်၏။နေရကိုမစောင့်တော်သူသည်လည်းသခင်ဖျားကိုထောင်၍မစောင့်ပဲနေ၏။ သာသောသူသည်သခင်ဖျားကိုထောင်သောစိတ်နှင့်စာ၍ယေရှုတော်ရှိသည်ဟုဝန်ခံ၏။မစာသောသူသည်လည်းသခင်ဖျားကိုထောင်သောစိတ်နှင့်မစာဘဲနေ၍ယေရှုတော်ရှိသည်ဟုဝန်ခံ၏။ဤတန်ပိုင်းမှာရှင်ပေါလုကဒီအထူးပွဲတော်နှင့်များနဲ့အစာအသောက်နဲ့ဆိုင်တဲ့ဥပဒေတွေကိုညွန်ကြားပြီးပြောနေခြင်းဖြစ်ပါတယ်။ ရှင်ပေါလုကလူတို့ရဲ့ယုံကြည်ခြင်းကအခြားသူရဲ့ယုံကြည်ခြင်းလောက်ခိုင်မာမှုမရှိဘူးလို့ပြောရရှိရှင်းသူပြောနေခြင်းပဲဖြစ်ပါတယ်။အရင်ကဖျားသခင်ထုတ်ခဲ့တဲ့စီမင်းစည်းကမ်းနဲ့ချုပ်တော်စီမင်းစည်းကမ်းတွေကိုဆုံးလုံးဖို့ရန်အတွက်ဖျက်ခဲ့တဲ့အချိန်ဖြစ်ပါတယ်။သို့တော့ဝယ်နေတွေကိုစောင့်ထင်းရတဲ့သူတို့ရဲ့ motivation ပြင်းနှလုံးသားကိုလှုပ်ဆော်တဲ့အရာကိုကျွန်တော်တို့တွေကမသိနိုင်ဘူး။လူတို့ရဲ့စိတ်ကိုကျွန်တော်တို့မဖတ်နိုင်တဲ့အတွေ့အကြုံအခြားသောသူတွေကိုပြတ်မစွာဝေဖန်ခြင်းကိုမပြုလို့သင့်ကြောင်းရှင်ပေါလုကတတိပေးထားခြင်းဖြစ်ပါတယ်။